ဒီနန္ဒငါးပါးရှိခိုးပြီးတဲ့အချိန်ခါမှာအားလုံးတရားနာပိဋကအာဘုန်းကြီးဒီကနေ့ရှေ့ပိုင်းမှာဒါနနဲ့ပတ်သက်တဲ့ဒါနကံဆိုင်ရာအဖျားပြာကိုဘုန်းကြီးဟောပါမယ်ဒါနနဲ့ဆိုင်ရာဆိုရင်ဗုဒ္ဓဘာသာမြန်မာလူမျိုးများသည်ဒီဒါနကိုအကြောင်းခံ၍လူပြည်နတ်ပြည်ပြမပြည်ကျင်းလီခံစားပြီးတော့နိဗ္ဗာန်မရသေးရင်တန်တရားတစ်ခွင်မှကျင်းလီကြတရိษံဖြစ်ခွေဖြစ်ဝက်ဖြစ်ကြက်ဖြစ်နွားဖြစ်အစရှိသဖြင့်ဒီလိုကပြောင်းကပြန်စုံဆံဖြစ်နေကြတဲ့တတ္တဝါတွေမှာဒါနမပါရင်တန်တရားမှခရီးတော်မလားရေဘူးနဲ့ဖဏမပါတော့ຫນွေဃာမတိဒါနနဲ့သီလမပါတော့သေဃာမတိမြည်သည့်ပုဂ္ဂိုလ်မဆိုခွေးဖြစ်တော့လဲခွေးကသူ့ဘဝလေးချမ်းချမ်းသာသာနေခြင်းလားနွားဖြစ်ပြန်တော့လဲနွားကသူ့ဘဝလေးချမ်းချမ်းသာသာနေခြင်းလဲလူဖြစ်ပြန်တော့လဲလူဘဝလေးချမ်းချမ်းသာသာနေခြင်းများလားနတ်ဖြစ်တော်လဲထို့သူမြမဖြစ်တော်လဲထို့သူဒီလိုနေခြင်းရသဖြင့်ချမ်းသာခြင်းတဲ့ပုဂ္ဂိုလ်တိုင်းဘာလုပ်ရမလဲဒါနပြုပါဒီဒါနကိုပြုတဲ့အချိန်ခါမှာလဲပဲဖျားမကြိုက်တဲ့အလုလားလို့ဆိုတော့ဘုရားကိုတော်မြတ်သည်ပါရမီ၁၀ပါးမှာဒါနပါရမီကစပြီးတော့ဖြည့်ခဲ့ဒါနပါရမီကဘုရားကိုယ်တော်မြတ်ကြီးစပြီးဖြည့်ခဲ့သဖြင့်ဘုရားကိုယ်တော်မြတ်သည်ဒီဒါနရဲ့အကျိုးတရားတွေကိုလည်းများစွာဒေသနာကျမ်းဂန်မှာဟောထားတာရှိပါတယ်။သို့တော်လည်းပဲဒီဒါနကိုလူတိုင်းသဘောပေါက်သလားလို့ဆိုတော့လူတိုင်းသဘောမပေါက်ကြသေးဘူး။ဘုန်းကြီးတောရွာတရွာမှာကြုံခဲ့ရ။ဥပုံနေကြီးဥပုံနေကြီးရှိရနေကြီးပေါ့တရာကြီးတယောက်အသက်60ကျော်ပါပြီဥပုသ္တရေနဲ့ကျုပ်နဲ့စကားပြောနေကဒဇင်ကြီးခါချိတ်ပြီးတော့ကျောင်းပေါ်တက်လာနောက်ဒဇင်ချဖယားရှင့်မခိုးဘူးဘုန်းကြီးရှင့်မခိုးဘူးတင်မလင်ခွေးထားကျုပ်ကမူကြည့်ရင်အလွန်သိတယ်ဘုန်းကြီးရှင်မခိုးပဲဝင်ထိုင်တော့ဘုန်းကြီးကမေးတကာကြီးဥပုဆောင်လာသလားလို့မေးစဉ်းစားဖို့ဘုန်းကြီးမသိလို့မေးတာမှမဟုတ်ခဲနဲ့ပုံစံကြည့်ပြီးဥပုဆောင်လာတာမဟုတ်မှန်သိလို့တမင်သက်သက်မေးတကာကြီးဥပုဆောင်လာသလားလို့ဆိုတော့သူကပြောတယ်ဆောင်းပါဘူးကူတော့ဘာပြုလို့လဲတကားကြီးရဲ့လို့ဒီမှာသူများတွေဥပုသ်စောင့်နေတယ်။အိုးအဲ့ဒါဒုက္ခဖြစ်ခြင်းနဲ့လူတွေမှုဥပုသ်စောင့်တာတဲ့ဗျာ။စပုံလေးစပုံလေးနားထောင်ကြည့်။တကားကြီးရဲ့လို့ဥပုသ်စောင့်တာဒုက္ခဖြစ်သလားလို့ဖြစ်တာပေါ့ဖရာတွေအရှင်မယားတို့ဟောနေတဲ့အကြောင်းအကျိုးအကြောင်းအကျိုးနဲ့မဟောဘူးလား။ဟောတာဘောဒကကြီးကအကြောင်းကျိုးဆိုတာဥသတိလာတို့ဟောခြင်းလို့ဟောတာမှမဟုတ်ပဲဘုရားဟောတဲ့အတိုင်းဟောရတာပဲ။ gain ဒါဖြင့်မေးမယ်ဘုရားတဲ့။ gain မေးစမ်းပြလို့။ဥပုသ်ဆောင်တာအကြောင်းလားအကျိုးလားတဲ့။ဟောဒကကြီးဥပုသ်ဆောင်တာအကြောင်းဘောဗျာ။ဒါဖြင့်ဒါနပြုတာလှူတာရောဘုရား။အရကကြီးရဲ့လို့လှူတာလေအကြောင်းဘောဗျဒါဖြင့်ဥပုသ်ဆောင်တဲ့အကြောင်းတရားတွေလှူတဲ့အကြောင်းတရားတွေလုံနေရင်အကျိုးတရားဖြစ်မလာနိုင်ဘူးလားကိုတော်တဲ့ဩခက်လိုက်တာတကကြီးရဲ့လို့အကြောင်းလုံမှတော့အကျိုးဖြစ်ပေါ်လာမှာဗော
ဒါပြည့်ဥပုံစောင့်တာသည်လူတာသည်အကြောင်းဆိုရင်အကျိုးဖြစ်လာမှာကဘာတွေလဲဗျာ။ဩခမရတို့သီလဆောက်တည်တော့အသက်ရှိမယ်ဘောလို့ဒါနပြုလှူတော့ချမ်းသာမယ်ဘောလို့။ထားလို့ခြင်းနာကုတော့အမေသူကနိုင်ပေါက်ရောက်သွားတယ်အောင်မေ။ဘာပြုလို့တုံးတကာကြီးရဲ့ဟာဘာပြုလို့ရမလဲကုတော့တဲ့ရင်းရင်သီသီဘုန်းကြီးကိုကုတော့ကုတော့နဲ့ခေါ်တဲ့လူတွေရှိတောင်မူတော့မရှိပါကိုတော့ကိုတော့ကိုတော့ဆိုတာလေးကြုံပြောဦးမယ်ဘုန်းကြီးရှင်သုံးတဲ့အသုံးအနှုတ်အရှင်ဖျားလို့သုံးပါတချို့ကဘုန်းကြီးကိုတော့ကိုတော့မလုံနဲ့နော်အဲ့ဒီတကကြီးကကြုတ်ကိုကိုတော်နဲ့ကြီးပြစ်ရိုက်ကောင်းပြီကိုတော်တဲ့ဒါလိုချင်တာပဲတဲ့သီလဆောက်တည်တဲ့အကြောင်းတရားတွေဒါတော့ပြုလှူတဲ့အကြောင်းတရားတွေဒီအကြောင်းတရားတွေကြောင့်တန်တရားတစ်ခွင်မှာအသက်ရှင်နေမယ်ကိုရောတဲ့ချမ်းသာတာတွေခံစားနေရမယ်ကိုရောတဲ့အဲ့ဒီအကျိုးတရားတွေကိုခံစားနေရရင်လိုချင်တာကနိဗ္ဗာန်ချမ်းသာတာအသက်ရှင်တာတွေခံစားနေရသဖြင့်ဒါနိဗ္ဗာန်မရောက်နိုင်အောင်တန်တရားရှိအောင်ကြားတဲ့တုံးခုထားတာကူတော့နားထောင်တော့ဘူရူဘာရနဲ့ဥပုံဆောင်ကျင်းတဲ့လူတွေမလှူကျင်တဲ့လူတွေတော့လုံးလိုက်နိုင်တဲ့စကားပြောဘူရူဘာရနဲ့ဘာမှမသိတဲ့လူမျိုးလိုက်နိုင်တဲ့စကားပေါ့ကျုပ်ကပြောတယ်တခါကြီးရဲ့လို့ဒါနပြုလို့ချမ်းသာတဲ့အကျိုးတရားကြီးခံစားနေရတာနိဗ္ဗာန်မရောက်နိုင်ဘူးတန်တရားရှိတယ်ဆိုတာတကားကြီးဒါနကောင်းကောင်းမသိလို့ပါလို့အဒါနဘယ်မသိရမလဲကိုတော်တဲ့ဒါနဆိုတာလှူတာပဲတကားကြီးလှူတာလေးတစ်ခုလောက်မှတ်ထားတာကိုလို့ကျုပ်လက္ခဏာတစ်ခုပြောမယ်လို့ဒါနဆိုတာစသနာလက္ခဏာရှိတယ်တကားကြီးစွန်ကြဲခြင်းလက္ခဏာရှိသဗျာလို့စွန်ကြဲခြင်းလက္ခဏာရှိတော့ဒါနကိုခမကျုပ်ကနားလည်အောင်ပြောရမယ်ဆိုရင်ခမကဘုန်းကြီးလှူတာဒါနဖရာလှူတာဒါနဒါလောက်ထင်တာမဟုတ်ဘူးလို့ဘုန်းကြီးလှူတာလဲဒါနဖရာလှူတာလဲဒါနတတောင်းစားပေးတာလဲဒါနဖိုးသူတော်လောင်းတာလဲဒါနသီလရင်လောင်းတာလဲဒါနတကကြီးဒါနအကြောင်းရှောက်ပြောရမယ်ဆိုရင်ခမည်းအိမ်ရှိတဲ့ခွေးဝက်ကြက်ငှက်ဒါတွေကျွေးတာလဲဒါနလို့စာစနာလက္ခဏာရှိတယ်တကကြီးရဲ့လူဒါနကျုပ်နားလဲအောင်ပြောနေပါတယ်လို့ကဲကောင်းပြီဗျာလို့တန်မယာတိုးခြင်းသလားရှည်ခြင်းသလားပြုတိုးခြင်းတယ်ကုတော်တဲ့တိုးခြင်းလို့ဥပုံမဆောင်อ๋อโตจีนลุอุบงไม่ซ่องยังไก่จุ้มเม้บ่มาตะกาจีเอ๋ลูกขะมยาคู่ค้าก็ผุ่ชะดาบาจีดูตะเซนพะยาเด้ตะเซนพะยาบ่ลุพุนัวซาใหญ่เม้ทานะปุตันเตยาชีเด้โซเด้ลูกโจกะเล็ดตุ่ยเปียวอณีดาจ้างกันสะกะลงป่าบูနွားစာရိတ်မလို့တဲ့အဲ့ဒီနွားစာကဘုသူ့ကျွေးမှာနွားစာဆိုအိမ်ကနွားတွေကျွေးမှာဘောကူတော့တကကြီးလို့အကြောင်းတရားပြုလို့အကျိုးတရားတွေရလို့တန်လျာရှင်မှာကိုကြောက်ရင်အဲ့ဒီနွားမကျွေးနဲ့လို့နွားကျွေးတာ ਨੇ ဒါနာလို့နွားကျွေးတာ ਨੇ ဒါနာတကကြီးရဲ့ဒါရီလားလို့ဆိုတော့ကြုတ်ပြောအောင်ခမရသားမယားတွေလုံမကြွေးဘူးလားအကြွေးရမှာပေါ့ကိုတော်တဲ့ဒါကတော့ဖရာဟောထားတဲ့ပုဒ္ဒဒါရတတင်ကဟောဟောဗျာဖရာပြုတဲ့ဒါနကိုခြေစုံပြစ်ကံပြီးအခုမှမြန်ဖရာဟောပုဒ္ဒဒါရတတွေပါတွေလုံပြန်မလားလို့ခမရဒါနကြံဒီကဟောလင်မထင်နဲ့ဖရာဟောတာပြောလို့ခမရသားမယားလည်းလုံမကြွေးနဲ့တကားကြီးအဲ့ဒါဒါနဗျာအကြောင်းလေလို့
ခမရကအကြောင်းပြက်ရင်တန်တရာတို့လိုက်မယ်ထင်တဲ့လူဆိုတော့အကြောင်းပြက်တရားဟောရမယ်ခမရတနေ့ထမင်းပန်နနာစားနှစ်ထပ်ကိုတော့ပုံမှာစာရင်တစ်ခါတစ်ခါတနေ့ငါးထပ်လောက်စားမစားနဲ့လို့အကြောင်းပြက်ချင်တယ်သူရင်တန်တရာရှေ့မှာကြောက်လို့အဲ့ဒီအကြောင်းတွေကိုပြက်ချင်တယ်ဆိုရင်တခါကြီးထမင်းမစားနဲ့ ထမင်းမစားဘဲနေလို့ခုနှစ်ရက်ပြည့်လို့ရှိရင်ထမင်းအသက်ခုနှစ်ရက်မစားရင်သေလားဗျာလို့တန်တရားပြတ်သလားဗျာလို့အကြောင်းခမရအသက်ရှည်တာဒီခံစားနေရလို့ရှည်တယ်ဆိုရင်ကိုယ်အသက်တူအောင်ခုနှစ်ရက်မစားဘဲနေသေပါပြီလို့တူသလားတန်တရားပြတ်သလားလို့ရောက်သလားလို့နေပါကျုပ်ဒီတိုင်းမေးလိုက်တော့ ဘယ်သူမှမကတိကတမတူဘူးတဲ့ကိုရောင်နဲ့တောင်မကတိကတတူကဲစဉ်းစားကြည့်ပေးစားကြည့်သူကကတ်သလားကျုပ်ကကတ်သလားလို့တခါကြီးရဲ့လို့ခင်ဗျာဒါနအကြောင်းမသိလို့ပါလို့နောက်ရက်ကိုလေးလို့အေးအေးဆေးဆေးလာခဲ့ပါလားဗျာလို့ခင်ဗျားနဲ့ကျုပ်နဲ့ဒါနရှင်းတန်းလို့ရအောင်လို့ကျုပ်သူ့ဖိတ်ခေါ်ပါလာတဲ့နောက်ရက်နောက်ရက်လာတော့ကျုပ်ဒါနအခန်းတွေကြီးခွဲပြောလိုက် တပူရိတာဒါနငါမျိုးသူတော်ကောင်းလှူတဲ့ဒါနတွေဒါတွေကိုကျုပ်အကျယ်တဝင့်ရှင်းပြီးတော့ပြလိုက်တဲ့အချိန်ခါမှာစေရနာကံကောက်ပုံနဲ့ဒါနပြုတဲ့နေရာမှာလှူလိုက်လို့ပစ္စည်းကုန်မှာနှမျောရင်လောဘဒီပစ္စည်းကုန်မှာကိုမနှမျောပဲနဲ့ ငါလှူလိုက်တဲ့ဟောဒီအလှူဒါနကြောင့်ဒီဘဝကသေရင်နောက်ဘဝမဆင်းရဲဘူးလူချမ်းသာကြီးရမှာကွာမျော်လင့်ချက်လောဘပဲနတ်ပိမှန်ကြီးခံစားရမှာကွာနတ်ပြေရောက်မှာကွာလောဘပဲဒီလောဘဥစီပြီးလုတ်သမျှခမည်းတော်ကျွတ်တူတန်တရာရှိရမှာပဲ တန်တရာရှိတယ်တန်တရာရှိတယ်ဒါနပြုတန်တရာရှိတယ်ဆိုတဲ့စကလုံးလေးကပုံမှန်အတလွဲနေတာပါတကကြီးရဲ့ဒါနကတန်တရာမရှိဘူးခမည်းတော်ကျွတ်တူအစ္ဆတတန်တံမှာဂိမ်းအောင်ပြီးတော့နေတဲ့လောဘကြောင့်ခမည်းတော်ကျွတ်တူတန်တရာရှိကြပါတယ်ကျုပ်နောက်ဥပမာပြောပြကဲဆိုကြပါစို့ဗျာလို့လက်သမားလှုပ်လို့ရရ ဘယ်လိုစည်းဝါးရင်းနဲ့လှုပ်ရရရတယ်ဗျာလို့ငွေတစ်ဆယ်အိတ်ထောင်နဲ့ထက်ဈေးရဲလျှောက်သွားလိုက်ခောက်ဆွဲစားခြင်းဒီငွေတစ်ဆယ်နဲ့ဝယ်စားစိတ်နဲ့အီးတယ်အခွားလူတန်းလောက်ချင်းနဲ့ငွေတစ်ဆယ်နဲ့ဝယ်သောင်းချိုးတဲ့အီးအဲ့နောက်တစ်ခါသွားစားလိုက်ဦးမုံဒီစားခြင်းနဲ့ထမင်းစားခြင်းနဲ့အကျက်သားကျော်စားခြင်းနဲ့ဘဲသားကျော်စားခြင်းနဲ့ စားကျင်တာကိုခမည်းဝယ်စားအဲ့ဒါငွေတစ်ဆယ်ကကျုပ်နဲ့စားပါလို့ခိုင်းသလားဗျာလို့ခိုင်းပါဘူးဗျာကိုစားခြင်းလို့စားတာလို့ခမည်းရှာရတဲ့ငွေတစ်ဆယ်ကခိုင်းတာမဟုတ်ဘူးလို့ကဲပြီးလိုက်ရွယ်တော့ဗျာချိုးတယ်ဘားဆိုင်ဝင်ထိုင်냐မူးတယ်ငွေတစ်ဆယ်ကကျုပ်နဲ့တောက်ပါလို့ခိုင်းသလားမခိုင်းဘူးလို့ကိုတောက်ချင်လို့တောက်တာ အဲ့ဒါဥပမာပြောလို့ခမည်းတော်ကျွတ်တို့အခုလှူးနေကြတယ်ဆိုတဲ့ဖယားလှူတဲ့ဒါနဖြည့်ဖြည့်ဘုန်းကြီးလှူတဲ့ဒါနဖြည့်ဖြည့်အတရိစ္ဆန်တွေကျွေးတဲ့ဒါနဖြည့်ဖြည့်ဘုသူတော်သီလရင်းနေလောင်းတဲ့လှူတဲ့ဒါနဖြည့်ဖြည့်အဲ့ဒါခမည်းတော်ကျွတ်တို့ဘယ်စည်းဝါးနဲ့ရရရှာထားတဲ့ငွေတစ်ဆယ်နဲ့အဲ့ဒီဒါနနဲ့တူပါတယ်လို့ ငွေတစ်ဆယ်ဒီကျုပ်နဲ့ဝယ်စားပါလို့မပြောသလိုခမည်းတော်ကျွတ်တို့ပြုတဲ့ဒါနကလည်းပဲကျုပ်ဒါနကြီးပြုပြီးတော့လူချမ်းသာကြီးတောင်းလိုက်စမ်းပါပြုလို့ဒါနကခိုင်းသလားတကကြီးရဲ့လို့ခိုင်းပါဘူးဗျာဒါဖြင့်ကျုပ်ဒါနကြီးပြုပြီးတော့နတ်ချမ်းသာကြီးတောင်းလိုက်စမ်းပါလို့ခိုင်းသလားလို့ခိုင်းပါဘူးမခိုင်းဘူးဗျာ ဒါမင်းဘာပြုလို့ဒီဒါနကြောင့်လူချမ်းသာနတ်ချမ်းသာတွေရဒါနတော့ဘောဂဝါဆိုတဲ့ပုဂ္ဂိုလ်ရှိနေတော့ဒီအကြောင်းတရားကိုလုပ်ရင်ဒီအကျိုးတရားရလိမ့်မယ်
Dia jodia di yalu tanaya shi li me tiye ma luwe ma ni ne he lu payaga ma ho ve ne eri a jodia di piya ya piya jau lure ne ya ma bong dong ma gu ma dao ma ne wivoda dana piyang paya di dai ho ve paya ho re jangan piyang ji lai do abba madagang panna muti madda dana kutala mahantan wilang ma dana di kutala wa ho du Nasi wuda tambah timpa citewa wuda mewa ahari dong tegodi. Dah balik. Nyama lu biar meju lu. Hei ada saudara dana pipi. Wilama bau naji lu dalu tanti cepju masaya aw migo dek temui cangzi lu de dana pipi. Bungdong mago tawin bungdong maro jahil. Tapi neban kalau sura, no, we would dan, tegasi neban lo meyabu jo. Tadi lo dalu je na bayar, bahasa tu boleh bawa lagi mesti. Atau gua jari, zaga asa sura nama thongdeu. Dalu biubi neban meyabu sura li, aja kau lagi biar, apa yang dia duga. Tegaji si awak nak tahu, no lu, bungdom mah tahu ni jadi, lu cina nak cina, bima cina tahu ni jadi, ni bama ya hulu, jauh biar esok aga, lu lu ni bama ya hulu, tak kulai biar amu hu, bungdom mah tahu ni, dah nama bungdom mah saja, ni ni bama ya dah sudah biar, ni bama ya awak di dah nama belu tu jam le. Irame pongyang adwa kaya wahan ho du di Pali Pali Pongyi de bwene de eri suha yang bira mo janga ngat la re su yo lo Irame pongyang adwa kaya wahan ho du di lo Yo si jen adwa ru ye kipya ya gu jipman bi su dong lai me su yen he Tawa ka bori su gisi ka bori su Tama tang bori su lo so re Eri sudah mahu luji naya naya degaji nasi awam yang dia. Beda nata no. Dana tanaya sihir surare payaga. Dana ga sihiran muka bukwar. Eri dana acamba ma lawa lega lay lay usi biro nilu. Lawa jauh sihiran cipare. Beda. Dalam dana biutan yang sihir surat segala itu jadu bunga adam mana yang lupa boh biang dalai ba? Biar aji bebo biang daya. Dana yang sihir surat dana jauh la lupa jauh. Dah jauh sura ni yang ni ali, biar aji acuh si bulu, tamanga sanga dunia biore naunya yo jauh lai mana no. Jauh yang lain mana dia lene usi biru, memilu lojene doka kata cungnya yang nebangku dah jiman biru lupa biru, jatana yang tua ni, siapa yang tanda yang tua dia suruh gay suja baru biru biru juga lupa biru nebang lojene nebang down lagi, nebang ada dia udah bawa dia ni maya ada biru, maya ada yang tanda yang ujian dia umur dia. Tanda yang jeli itu semua yang di dek, dah lupa dek oleh tapi dek juga canda jeli dah apa? Napa dek oleh canda jeli dah apa? Nibang down apa ada? Nibang apa maya dewan yang nampuari mac jeli ni jaro lupa dek lupa canda napa dek na canda mac down lu tapi dek lu nibang maya ke muat muat diri nganggap tetap ni tuaya malah di canda dariu. Ma khanzaya do bula bhaya lu aro ma shone khanzaya ri. Era jauga ubama dhaka piyam piyo. Kaya Pyeta ji go naleo eri ubama le jau piyo vame. Pyeta ji di daungwa ne biro amyanya thaku manale yao me lehma piya. Be yao me lehma do? Manale yao me lehma piya. Piya bi manale yao naine lehma ji na mijithabo te. Si lai doa bi, tahu bura biro, hobe bahu rasa tu ya. Baru eh?
जी रो होगी क्यों मती लो मेरा ना मीठा ने मतवारो ले मती रे लूटी म्याजी पामा बो ओ जो ले वे सीरो सीरे ढीबुरा भी हो गए बाबुरा मामती लो कहीं सोचा बाजू जा जी रो बुरा का साबी रो हो गए बुरा रे बुरा रे शी मनले में जाओ कहीं जाम अटोली म्या मंडले याव नहीं ने लम्मा जी प्या भी मीठा वो सी द्वारे लूटे याऊगा मंडले में याव खेल लंशी रे बुरा यों दे ना प्या द्वारे लाई डा ग्वालू न्यान डाउन डा जी या लू दला भया मल्लो हो बु मंडले याव नहीं ले लम्मा जी प्या द्वारे में याव खेल मले जी बुरा रे प्या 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 जो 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 भी रो द्वारा ऐरा उपमा मंडले को नहीं बने तंडन था उपमा तगे नहीं बन जो निराम वो मंडले को उपमा नहीं बन तंडन था बिरो कई ढीठाऊं मियोगा ने बिरो नहीं बन यों से नहीं ने मीठा ले मने टूटे धनाजी बियो गए नहीं बन यों से नहीं ने धनाजी बियो बिरो क्या रो जोड़ो दी तंडे या कई मा खमियारो चुटो ये वैन्यंदी हुलो यथाबो मा सीधा भी सुझा बाजू सीधा लाई तो नहीं बांगो मयाव खें मनले मयाव खें प्यार द्वाया में बुरायों ने ने डूरे लुबवा लुचना लुबुरायो नबवा नचना नबुरायो ब्यमाबवा ब्यमाचना ब्यमा बुरायों छोड़े लू छंदा न छंदा ब्यमा छंदा रारुए सुरा हा बेदा जी नहीं पाम मजाव खें प्या प्या मजाया बुला जा तभी तो नहीं पाम याव खें लो सुडाम विधि छंदा रे मखन जाया तो बुला भया लो सुरो नहीं पाम मजाव खें प्या प्या बीरो मंडले मजाव खें तो आया मैं बुरा रे ने दूरे छंदा रे मु टाऊ ने जया लो दे दला बेदा जी मलूरो बू เรียบอย่าขันษาตัวอย่ามาเว้ยเด้ถ้าจังเตียนาเปยตาจีไนบังกูยောက်สิไหนเนี่ยทานนาจีปิ้วปีกาเหมะเพิ่นตะกาจีเอ้ลูกต้องนี่เตียมะรู้มะต้องเลยยะบาเด้ลูกถ้าจังทานะตันเตียชีเด้สุดามะยุ่งมาเนี่ยเปียลูกเค้าเนี่ยจุบย้อดาตะบอปอกตะลาลูกสุดอตอลีตะบอปอกว่ะ ตบอปอกอยู่มะกะบุนาวเย็ดดิจ้องลาร่อลิอเมลเผ็ดฉอกลิปาล่ะเมซ้นซันลิริปาล่ะเดละเผ่ยมีลิปาล่ะนาวเย็ดซ้นอုတ်ดิโปล่ะตะกาจีอตอหันจะตวาบีลูกจะยอบ่พะยาเดตะบี้ดอรูกะแค่ติพะยาเดสากาเลใต้ตัดตาหมุพูเดโหลูริบยอดอเลอะฮู้เวพะยา ชีดงกนายงานเยสกาပြောတဲ့လူတွေကိုတောကအဖူကြီးဆေးလိတ်ကြီးတစားအောင်လောက်ခဲပြီးမြေကြီးလက်ဝါးနဲ့ရိုက်တာလို့ရှင်းတော့ကနိုင်ငံရေးသမားတွေပြောတယ်ခုခေတ်တော့နိုင်ငံရေးသမားမရှိလို့နိုင်ငံရေးသမားကအမလီဟောရီလို့ခုံကြီးကိုလက်သီးနဲ့ထုထုပြီးတော့ခမရတော့အတွက်ကျွန်တော်ကောင်းသားအောင်လို့ဘာပြောလို့ဆေးဘောလိခဲတဲ့ခေါင်းပေါင်းနဲ့ဖူးကြီးကထားမှန်တကွာ ဟိုကပြောတဲ့စကားလည်းမစင်စားဘူးခမရတော့အတွက်ကျွန်တော်ကောင်းသားအောင်လို့ဟာလက်သီးလက်မောင်းတန်းဟေးဒါမှန်တကွာတခါကြီးအဲ့ဒါလို့ဖြစ်နေတာပဲလို့သဘောမပေါက်ဘူးကိုနားမလဲတာနဲ့သူတို့သိတဲ့စကားလုံးကိုကိုမဝေပန်တတ်တာနဲ့ပဲသူတို့ပြောတိုင်းဒါနသံသယရှိတယ်ဆိုတာနောက်လိုက်မသွားပါနဲ့ဗျာလို့ ดานะพะยาฮ้อดาบาลูกไกตะกาจีตะบ้อปอกกะล่ะลูกปอกปาดิพะยาเดตะบี้ดอตูรุเปียวดงกะอะหุถิ่นปีตูรุนอกไล่มีดาพะยาเดคู่ดอม้ามั้นติลูนอกกูตะบี้ดอกูโหเสียระกายิงอ้อมเมปีดอซ้อมมาบาเดต้นเต็มมาเดวนคันเดวนคันปีเดนอกบะดูญิ้นทาเดสะกะลุงเยมะติบูตูนอกตะคอกจ้องยอก ရောက်လာတော့ကြုတ်ရှောက်ရှင်မရတဲ့ဟိုဖျားဟောထားတဲ့ကျမ်းဂန်တွေထဲမှာဟိမဝန္တာတော်ဆိုတာရှိတယ်ဗျာအဲ့ဒီဟိမဝန္တာတော်မှာဖျားတဲ့တပည့်တော်တို့ဟိုပေါက်နေတဲ့ကြံမင်းကြီးတွေဟာ
ठान लों पमाना नब्यो लों पमाना ची ची दी लुब्यो रे भैया जहाँ ये दाउचे ने लुगा खुखे लु न्यू मने जावू भैया ऐरा जी को अलेगाऊंगा प्याप पाई भी ऊरे ठोंसाई ठाला ये अल्लू लू डबाउ बाउ चालू ऐरा अल्लू रे उस दाउ याद रे भैया ऐरा भाभी रोनो तभी रो भैया अरे ऐरा रे मिन्ये ना ऐरी लु तभी तो बीजेन डाले दगाजी लो को अल्लू मोबा भूलो मच्छांजी आ भूलो दगाजी जू वाले में जो का मच्छांजी अते लेगू जो योगे कहीं ये दाजी नाव का ले छोवी सोजी सामा भैया मच्छाया सं आया मच्छाया कंग आया मच्छाया लोका आया मच्छाया फयाजं कंग लोका फयाये जं ये कंग ये लोका बना कूरो एक बात क्या त्योजी सामा ये जो वेट हुआ तो हिंगा ने เอ้ยหุบบ่ครับเกลีลีนี่ผีจ้ะพญาอย่ากูไม่จำอย่ากูจตุพญาอย่าจำมิโลบ่เตียนน่ะปิตาสาจาพุ่นนี่เด้มากูจ้องกับพุ่นนี่บ่เสคขันยะจตุสาแต่ตรงนั้นเลยหอมันนเลมาผู้เป็นงาบาที่เป็นงาบาญินเอ้ยพญาก็ไม่ได้กว่าเตียก็ไม่ได้กว่าเมียบาลูเตียก็ไม่ได้โอ้เมียพญาผิดล่ะดีเตียจิ้นลูผิดตา เตย่าก็อยินชีบี้ซากว่าพญาก็น้อมมาป่วนน่ะกว่าเมนโทขุเตียนเล่เจ็ดนี่ล่ะดิบดุก็ฮ้อถ่าแกลุโทเตียนย่าเฮ้พญาก็ฮ้อถ่าดาพญาไม่ได้กว่าโอ้หุกว่าเตย่าไม่ได้กว่าโหเป็นงาบาที่เป็นงาบาญินย่อญินยุ่งเนี่ยไม่กะอูสาจาพุ่งนี้จ้องหยอดตอตุ๊ยาดิเปลี่ยนเนี่ยจตุไม่เปลี่ยนพุ่งนี้ช่องมุโลช้านนี่เยแค่เฮ้มอมเซนโนปี้บีเลยเปลี่ยนญา ปัญญาตะบี้ดอดิช่องซาชีลูเปียกะช่องซ้ายช่องซ้ายน้ําไม่ชินน่ะช่องเนาะเจ้ามังเปียตะบี้ดอดูโหเป็นงาบาที่เป็นงาบาเปียตะบี้ดอดูก็พญาอะเมียติตูรู้ว่าเตียอะเมียติเปียพญาเนี่ยเตียบะซูก็เมียติบะซูก็เมียติเนี่ยตะบี้ดอดูญีนนี่ดาพญาอภิเม่มะยะลูสาจาพุ่งเนี่ยเอ้อบาเปียวเดทีนูเอ๊ะอายุดิอายุดิเส้นน่ะกาจังบ่เส้นน่ะเส้นน่ะเส้นน่ะงาบากูหม่าวยอ อภิเษกตองมาเสบ้าตะลุอายุผิดบ่บ่อภิเษกบ้างอภิเษกยามลุนี่เนาะอยู่นี่ไปตั้วๆถ้าเนี่ยอภิเษกบ่อยาเว้เนี่ยเปลี่ยนล่ะเจ้าหยอดจตุเจ้าไหนพุ่งนี่หยอดตะบี้ดอดูดีลุญีน่ะไม่ดีลุสาจาพุ่งนี่ตั้วหยอดดาพะยาอายุฤทธิ์สุบีนึ่งชะไล่เด้เอ๊ะอายุโซดาต่อเด้คุยบาดิหาเจ้าบ่งเนี่ยเสบ้ายอ พระพุทธองค์พระพุทธองค์นินุอย่าลาเดพญาอย่าเดอ๋อพญาอย่าตั้วจำมิโลอายุบยอขันยะคุยตาเสขันยะเตยอจิ่นโลพญาผิดเดตีเตยฤพญาเปลี่ยนฮ้อโลตีอย่าเดพญาเปลี่ยนฮ้อโลตีเดเตยโกจิ่นโลเลยะหันดาฤผิดเดตะกะรากาณีผิดเดอนาคาณีผิดเดตอตาวาณีผิดเดตูรองกาวณีผิดเด ดีตูรองกาวเนี่ยผิดเตดีตูรองกาวเนี่ยผิดล่ะโหลแหละตูรองกาวเนี่ยก็เปลี่ยนฮ้อโหลดีเตียะฤาก็ถะถะพี่รอไม่หมุบเพ้เนี่ยปอลาเด้จ้วงก้านนี่ก้านจ้วงมีทุกข์หาเนี่ยตูทุกข์กฤษตูปี้ๆดาเม้นโนก็บาไสนโนญีอ่ะนัวเย็นแล้วผิดเหมกว่าเลยอายุเย็นแล้วผิดเหมกว่าพญาอายาเด้เปียหมักขะมะจุตุไม่จั่นสีไดดาพี่รอซันยาแล้วดีไดไม่จั่นสีเน ဇာယာကြံရင်လည်းယူသွားခင်ဗျားတို့ကျွတ်တော့အခုစက်တင်နေလို့တဲ့လေးမြန်းကျော်သူ၃ညလောက်စီးဘူးတာဖယားလက်ထက်ကကြည့်လေတရားနာပိတာကောင်းငင်ကိုဇံပြန်နေခိုင်ဇံပြန်နေဆိုတာလူကြီးကျွတ်တော့ဘုန်းကြီးဆိုရင်အခုလိုဒီတိုင်းသင်္ကန်းဝင်းနေဒီတိုင်းပေါ်တက်သွားတာလက်ကားရချေကားရနဲ့ရက်ခတ်သွားနေရတာမဟုတ်ဘူးဒီတိုင်းတာဒီတိုင်းမတခါတည်းမတက်ကလေးကြွားသွားမတင်းမလင်းခွေရလေးကြွားခြင်းလည်းတင်းမလင်းခွေရလ
ဇံအရာဇံအရာဒါကိုမဖြစ်နိုင်ပါဘူးလို့
เจียนเนี่ยพะย่ะก็ยู้ตัวเลยมะเด้เปียไม่เจียนหยาบยู้ตัวเลยมะเด้ถ้าใบแม้โหลเตียนาปยิตาจียะคุขะยะคุอะคามายะหันดายะหันดาโหลเป้มาป่อเด้โหลแล้วขะเหมียวจุตุเจียบูจาใบแม้โหลก้องเก่งโหลเลียงมะซี้เว้เนี่ยเปลี่ยนมะเปียรอเลยสั่นยะเลยโซดามะยุ่งจารอพี่มะเมียนโหลมะเมียนโหล มันมีโลไม่ยုံบูเด้มันมีโลไม่ยုံบูโลลุ้นนี่สิอะเลี่ยวจุตุก็เลยกองเงินเปลี่ยนไม่ปะหน่ายเลยเมียนซี้บีตัวดาတော့อขောက်ปองมาบาบีหลูจิเผหลูมาแต่มะยาตาตนาหนอกป้ายตาตนาหนอกป้ายเล็ดตุ่ยไม่ปะหน่ายในเฉยสุดတော့ไม่ยုံบูเด้ ไม่ยอมแม้โลเตียนาปิตาจีคุกขิเลียนเมียนนี่ปอดะโลโหดงงาโลอุเดนะเมนุซีเดสกินนี่โลพะยะเล็ดแท็กก็เลยยันตยาฤเนี่ยสกินนี่เนี่ยสะยุคฤเนี่ยอ๋อซีจะตั้วจะลาจะดาใบแม้โลคุกขิเลียนเมียนนี่ปอมะปอเลโลสิเองก้องเกณฑ์นี่โกเลียนเมียนเปียนนี่ดามะสิเตโลสิเอง โหรงกเสร็จเนี่ยหลุดแต่สินยุคจีก้องเกณฑ์เปลี่ยนตะกั่วโลเปียวเย็นดีคิดกะหลูเรยงโกยงนี้มะโหยงมาบะล่ะเปียยงมาครับเลียนเปลี่ยนตากูอะคุกขิหลูเรมะเมียนยะเห็นสินยุคจีเปลี่ยนเลยโซดาเบลโลนี้เนี่ยมายงจะมีมะโหยงบูเปียอะคุเลียนเมียนนี่เสร็จเนี่ยเปลี่ยนตากูเมียนทะเพิ่น โหรงกสิญยุคจีฤษีฤษยันตยาฤเนี่ยก้องเงินเปลี่ยนเนี่ยส่วนยงโกยงย่าดอมีหน้าถองเนาะเตเตชาชาหน้าရှင်เจ้มันมีโลไม่ยုံมุโซดาเบร้อคามาไม่ลุบบาเนี่ยจုတ်เลยเตียนาปริตาฮ้อပြောหย่าโอมันตะเลต่องแม่นากะจွတ်โตยันตยาสิตตะแท้จุตวาฮ้อสุป้องရှင်ปุวย สิบบูรีโหก็ต้องเลี้ยงดีเว้ต้องเลี้ยงจုတ်ช่องตะยามฮ้อกันเลยจုတ်เนี่ยตุ้ยတော့ฌาโรพะยะเด้ตะบี้တော့โตเท่มาแล้วเว้เด้โหตะมะลุนล้อกะสิมะสิตะบี้တော့โตญีนี่จ้ะบาเด้เด้ถ้าฌาโรท่านกะตะบี้တော့โตอภีโลจินมาเด้เด้นาบี้တော့ตะบี้တော့โตโหงะเย็นดิณัฏติสุดาแล้วสิมะสิดาโหละตะบี้တော့โตหูเว้ยုံแน่หลุเนี่ยไม่ยုံแน่หลุเนี่ยนะเพ่ญีนี่จ้ะบะพะ เอ้อเสียรอดพี่ก็ไปหลุเลยตะกาจีเยโลจุ๊บพี่โลขะมย้ารู้ตบอจะบ่มะล่ะโลอะจะมาบ่พะพี่เราโตจีนั่งเห็นจะมั้ยพะตะกาจีโลไอ้จีนั่งอ๋องก็တော့พะย่ะไม่ตัดไหนปูเปยตาจีนั่งอ๋องพะย่ะตัดไหนล่ะตัดไหนครับพี่จีนั่งอ๋องก็พะย่ะกูไม่ตัดไหนนะปยิตาเยอุสติละไม่เปล่าเนี่ย ไก่จีนเอาพยามาตัดไหนน่ะเลยจုတ်ပြောမယ်လေမာဂန္ဒီဆိုတာကြားဘူးသလားပြိဿမှန်ပါတယ်ဗျာမာဂန္ဒီကမိမ့်မလားမိမ့်မချောအမလေးလှလွန်ချောလွန်လို့ဘယ်သူနဲ့မှမပေးစားနိုင်ဘူးဆိုပြီးအထင်ကြီးနေတဲ့မာဂန္ဒီပုံနာလင်မရကလေသူ့သမီးအတွက်တမက်ရှောက်ရှာတယ်ပြိဿဘယ်သူနဲ့မှတူတဲ့ထင်တာမဟုတ်ဘူးတမက်ရှောက်ရှာတာပြိဿရဲ့ ဘသူမှမတွေ့ဘူးပြိဿနောက်တော့ဖရာချီယာသွားတွေ့ဟောဟောဒီဖြစ်ဖို့တော်တယ်တင့်နေဖရာချီယာသွားတွေ့ပြိဿကြီးမာဂန္ဒီသိတ်လှတဲ့တမက်ရှောက်ရှာတာဖရာနဲ့မှတွေ့ရလေအဲ့ဒီတော့ကဥစတိလာလို့ရှိခြင်းအကြလားမတိရတာကိုဗျလှတယ်ဆိုလို့ พญาฉีหยาด้วยတော့လေโอ้พญาฉีหยาขันပြီးไล่ตัวไล่ตาพญาတွေ့อมลีตู่ตมี้ကိုพญาปี้တယ်หลุดทั่วไปတဲ့ยะฮะตู่ตมี้เนี่ยปี้ซาปี้ซาတော့จွတ်တို့พญากูတော်မြတ်ကလေปุณณาจีတဲ့ตင့်ตมี้หลุอปုတ်กองนี้งาพุทธะก็บาลุผู่เลยฮะพญาก็อปုတ်กองนี้บาลุผู่โดเนี่ย มากันดีก็เลยจုတ်ပြောမယ်ပြိဿဖရာကိုသူကကြိုက်တယ်ဗျ
ပေးသောမာဂဏီကဖယားကိုမကြိုက်ဘူးလားကြိုက်ပါတယ်ခင်ဗျာဖယားမမသိလို့ဖယားမမသိလို့ဖယားမမသိလို့မာဂဏီကဖယားကြိုက်တယ်ကျွတ်တော့ဖယားကလည်းလောကဖယားနဲ့တူအောင်လှတာဘယ်သူမှမရှိဒါကြောင့်ရူပရူပဝိလသံဃရူပအစိဏယသံယုတ်တံဝန္ဒေသာရဂုဏောပေတံတေနမတုလာယူပဝါဘဇုနမအစိဏယသံယုတ်တံဝန္ဒေသာရဂုဏောပေတံတေနမတုလာယူပဝါဘဇုနမမတူတော်မူတဲ့ဘဇုမတူအောင်တုပြီးတော့လှလို့မရတဲ့အင်မတန်လှပတော်မူတဲ့ယုတ်အစိအင်္ဂါလက္ခဏာနဲ့ပြည့်စုံတော်မူသောမြတ်စွာဘုရားကိုရှိခိုးပါ၏လို့ခလားတို့ရှိခိုးကြဘူးလားခိုးပါတယ်ခင်ဗျာအတုမရှိဘူးဒီထဲတရားနာပိသအတုမရှိဘူးဆိုလို့ပြောရအောင်အတုမရှိစကားအသုံးမှားသွားမင်းတို့မင်းကြီးလေကြောင်းကြီးဆောက်အမှန်ကဘုန်းကြီးတွေထိုင်မှုဆောက်ကြောင်းကြီးသူကနာမည်တက်လိုက်တဲ့အတုမရှိကြောင်းတော်ဘရင်ဆောက်တဲ့အကြောင်းဆိုတော့သူများရဲ့ဆန်းအောင်မဲ့ဆန်းအောင်မဲ့အတုမရှိကြောင်းတော်လို့မှဲ့ပြီးအဲ့ဒီကြောင်းတော်ကြီးတရားနာပိသကြောင်းနိုင်ဘုန်းကြီးတင်မှုရှာလိုက်တော့ဘယ်ဘုန်းကြီးနဲ့တင့်တော်တော်လို့ဆိုတော့ဆုံးပြန့်ပေးသွားဆရာတော်တမားကနေအောင်နဲ့မင်းကြောင်းအတုမရှိတဲ့ကူတော်ကတပါးမှပါဘူးဗျာတကားတော်ရည်မြင့်ရှင်မင်းတို့မင်းတရာသင်သည်အတုမရှိကြောင်းလို့မှဲ့ထားပါသဖြင့်အတုမရှိတဲ့ပုဂ္ဂိုလ်သာထိုင်အပ်ပါသောကြောင့်အတုမရှိတာကလည်းဘုရားတဆူဖြစ်လို့မင်းကြောင်းကြီးဘုရားကြောင်းဖြစ်စေဘုန်းကြီးတွေကတီးကြရောအတီးကြဆိုတာလူလူနားလဲအောင်ပြောတာဘယ်သူမှထိုင်ရဘူးအဲ့ဒါအတုမရှိအသုံးမှားသွားတာဘုရားကြောင်းကြီးဖြစ်ရတယ်ပရိသတ်ရဲ့ဒါတော့အတုမရှိလှတော်မူတဲ့မြတ်စွာဘုရားကိုအင်မတန်လှတာပဲမာဂန္ဒီဘုရားမမသိတော့လေကြိုက်မိတာဗောပြိဿကြီးဘုရားမမသိတဲ့အမျိုးသမီးမှန်သမျှဘုရားကိုကြိုက်ရဲပါကြိုက်ရဲပါဘုရားအေးဟိုမှာမသိလို့ဘုရားကိုသူကြိုက်မလီလှလိုက်တယ်ယဟန်လှလိုက်တယ်ယဟန်ငါဖေမေးကဒီယဟန်နဲ့ပေးစားတော်မထက်ဟန်ကြပြီလောကသူတော့လှတာငါမတွေ့ဘူးအမလီလှတယ်ယဟန်ကြီးရင်ငါနဲ့ဘယ်နဲ့ညနဲ့ဘယ်နဲ့ညအသာရှောက်ရှောက်တွေ့ကုန်အဲတွေးပြီးကြိုက်နေတော့ဖယားကသူ့အပုတ်ကောင်ကြီးလဲပြောလိုက်ရောမင်းမယ်နော်သူ့အပုတ်ကောင်ကြီးလဲပြောလိုက်ရောမာဂန္ဒီဖယားကြည်နိုင်ရဲ့လားပြည်ပါပါဘုရားဒါဖြင့်ကြည်နှံ့အောင်ဖယားတတ်နိုင်ရဲ့တတ်နိုင်ပါမာဂန္ဒီကဖယားကိုကြိုက်တယ်ဖယားကသူ့ကိုပြန်မကြိုက်နိုင်သူကြိုက်သည့်အလျောက်ဖယားကသူ့ကိုပြန်မကြိုက်တော့မာဂန္ဒီကြည်နိုင်ရဲ့လားဒါကြောင့်ကျုပ်ကပြောတဲ့စစ်ဘူတွေကိုကျင်နှံ့အောင်တော့ကျုပ်မတတ်နိုင်ဘူးနော်လို့ဖရားတောင်မတတ်နိုင်ဘူးလို့တမလွန်လောကရှိမရှိကိုကျုပ်စပြီးတော့ပြောပါမယ်လို့တမလွန်လောကလေဒကာကြီးတို့ရှိပုံလေကျုပ်ကူတွေကျုပ်ဟောရှမ်းပြည်မြောက်ပိုင်းသွားပြီးတရားဟောတော့ကမိုးမိတ်မှလူတယောက်တွေ့ခဲ့မိုးခုတ်ရဲ့ဟိုဘက်မိုးမိတ်ရှင်ဝင်စားတဲ့လူတယောက်ကြုံတွေ့ခဲ့တယ်တခါကြီးမယုံရင်တော့သွားပြီးတော့မေးပေါ့လို့ရှင်သေးလို့ဝင်စားတယ်အဲ့ဒီရှင်သေးလို့ဝင်စားတဲ့လူကလေလူဘဝရောက်တော့ရှင်ဦးစီးဖြစ်တဲ့သူ့အရှင်သခင်ထားပြီးမေ့နေတဲ့တစ်ခေါင်းတွေကဟောဆေးတံတို့လေးယူပေးတရားလူဘဝရောက်တော့ပြီးတော့လေသူ့အရှင်သခင်ထားခဲ့တဲ့ကြည်ကြည်နေတဲ့ဝိရုရှင်ဖယားရှိခူစာဦးကလေးတစ်ပင်ခွာကြမှာလေအဖိုးကြီးကလည်းမွေနေတဲ့ဆွေမိပြီးတော့နေတဲ့စာရွက်ကလေးတွေယူပေးသဗျာဆင်ဝင်စားတာနောက်လေအမလီမတ်တပ်ပြီးကလေးဘဝရောက်တော့အဲ့ဒီကလေးလေးကလေဒီမဲ့တရားနာပိသသူဆင်ဘဝတုန်းကသူကိုယ်တိုင်ဆွဲခဲ့တဲ့တစ်တုံးကြီးတွေကလေးကသွားသွားပြီးမာတာရဘူးဒီလိုလက်ကလေးခါဗျာရဘူးတဲ့မခိုးတော့ငါတဲ့ဒီတစ်တုံးကြီးဒီနေရာမဟုတ်ဘူးပေါ့လေပါဇက်ကမပြောဘူးဟိုတော့ကသူဆွဲဆဆွဲလာခဲ့တဲ့နေရာကိုသွားဗျအဲ့ဒီကနေသူဒီလိုဆွဲလာတာတဲ့ဒီရောက်တယ်တဲ့ခုမရတော့ဘူးတဲ့ဆင်ဝင်စားတဲ့ကလေးကအဲ့ဒါစကားကလေးတက်လို့မေးမေးလာတဲ့အခါအစတော့ပြောသေးတယ်နောက်သူမပြောတော့အဲ့ဒီလူကိုကြောက်မရရအောင်ရှာပြီးတော့မေးခဲ့
ဟုတ်ပါတယ်ဖျားတဲ့တိတော့တိတာပဲဖျားတဲ့ကုဋ္ဌတိတိတော့နဲ့ရှက်လို့တပည့်တော်မပြောတော့တာပါတဲ့ရှက်ပါနဲ့လေလို့ဒီလိုကပြောင်းကပြန်တန်တရားမှာကျင်လီကြရတာပဲလို့ဆင်းဘဝတုန်းကခမည်းရဲ့လူနဲ့ဆက်ဆံမှုလူကိုကြောက်ပုံလှမှုအကောင်ထဲကြီးပြီးလူကိုဘာလို့ကြောက်တာလဲလို့ကြုံမေးကြည့်ရှင်ဖျားတဲ့လူဘုံကသိကြည်တာဖျား gain ပြောစမ်းများလူဘုံကသိကြည်တာဖျားတဲ့တပည့်တော်တို့မျက်စိပေါက်ကျဉ်ချင်းလေးနဲ့လေအဲ့ဒီလူကိုကြည့်လိုက်ရင်ထမ်းမကြီးလောက်ရှိတယ်ဗျာတဲ့အရက်ကမှန်နော်မှန်နော်ခင်ဗျားတို့ကျွတ်တို့ဘုံကြီးတယ်နော်ပရိသတ်ကိုကိုကိုဘုံကြီးမှလည်းသိပါစေထမ်းမကြီးလောက်မြင်တာဗျာတဲ့ဒါကြောင့်အကောင်ကြီးပြီးတော့တပည့်တော်တို့ကလူကိုသိကြောက်တာဗျာပြီးတော့လူကင်နဲ့တပည့်တော်တို့လှန်ကလေးဟာလေတထွာသားသားရှိတာဗျာအဲ့ဒါလေးကိုတပည့်တော်တို့လက်ထဲကြည့်လိုက်တော့ဒီငပြောပဲကြီးလောက်ရှိတယ်ဗျာအော်ဆင်းမျက်စိနဲ့မြင်ရဒါကြောင့်တပည့်တော်လူကိုသိကြောက်တာလူဘုံကြီးမှန်းကိုတပည့်တော်ဒီဘဝရောက်မှသိတာဗျာတဲ့ပြီးတော့လည်းလူဘုံကနှိမ့်တာလဲတပည့်တော်တို့သိတယ်ဗျာလူဘုံကနှိမ့်သွားတဲ့အချိန်ခါမှာတပည့်တော်တို့မျက်စိထဲမှာလေအဲ့ဒီလူဟာမြေကြီးကပ်ပြီးတော့တပည့်တော်တို့လက်ညှိုးလက်မလေးလောက်ဖြစ်သွားတယ်တဲ့အဲ့ဒီချိန်ခါမှာတပည့်တော်တို့ကမလုံရင်သာဖရတယ်လုံရင်သေးတယ်တဲ့ခွာနဲ့ရှက်ရှက်နှာမောင်းလေးနဲ့ကင်ပြီးလွှင့်ပြစ်လိုက်ပြစ်လိုက်ကင်ရိုက်လိုက်ရိုက်လိုက်အဲ့ဒါဘုံနှိမ့်တဲ့အချိန်ဖရဒါကြောင့်လူဆိုတာကံပြီးအမြဲတမ်းမြင့်မနေဘူးနှိမ့်လိုက်မြင့်လိုက်ဘုံမီအမြဲတမ်းကြီးမနေဘူးနှိမ့်လိုက်မြင့်လိုက်အမလေးဆင်ဝင်စားလူကြီးပြောမှလူကံလူဘုံဟာနှိမ့်လိုက်မြင့်လိုက်ကျုပ်အဲ့ဒီကြမှာပို့ပြီးတော့ယုံကြည်သွားသဗျာလို့အထောက်ကူရသွားသဗျာလို့ကျုပ်ကစစ်သားတွေပြောတယ်အဲ့ဒါတခါကြီးတို့တမလွန်ရှိလို့ပေါ့ဗျာလို့ခုခေတ်လေခင်ဗျားတို့ကြားဘူးမှာပါလို့ဘယ်ရောဘသူသားလေးဝင်စားတယ်ဘသူသမီးလေးဝင်စားတယ်အကုန်ပြန်ပြောနိုင်တဲ့ဆိုတာလေးလို့ဒီမှာကြားဘူးတယ်ဗျာရှိလို့လားဗျာလို့မရှိလို့လားတကယ်ကောဝင်စားတော့ကိုဟိုဘဝတုန်းကဟိုသေမသေးခင်တုန်းကဟိုဘဝကဟာတွေကိုအကုန်ပြန်ပြောနိုင်နေဗျာလို့အဲ့ဒါယုံရလားလို့ဆိုတော့ယုံပါပြီဗျာတဲ့မယုံတဲ့ဘက်ကဘယ်သူတွေတုန်းဆိုတော့တပည့်တော်တို့ကဗျာတဲ့ယုံပါပြီတဲ့ကဲယုံတဲ့ထက်ယုံအောင်ကြုတ်ဒီကနေ့ကြောက်ခဲလေးရဲ့ဘဝဆုံးရှာပြီဆိုတဲ့တရားကိုဟောမယ်အဲ့ဒါကြုတ်ဟောခဲ့စစ်တပ်မှာစစ်တပ်မှာကြောက်ခဲလေးရပါပါလေခမည်းတော်သိတယ်မကြီးနဲ့မှလင်ကိုသတ်ဆိုတာလေလေးဘဝတိုင်တိုင်သတ်အကိုလို့သူရမရကိုညီကပြင့်မှာပြင့်မှာတော့မရလို့သူတိုက်တွန်းလို့ညီလို့တဲ့လူကအကိုကိုလူဘဝရဲရင်နဲ့ခုတ်သတ်ဆွဲလန်းတော့မွေဖြစ်သတ်အနောက်ဆွဲလန်းတော့နွားဖြစ်သတ်ဆွဲလန်းတော့ခွေးဖြစ်သတ်လေးဘဝတိုင်တိုင်သတ်တာဟောငါးဘဝမြောက်ကြတော့လေအဲ့ဒီသူ့ညီနဲ့ရနေတဲ့သူ့မိမရဲ့ဝမ်းမှာသွားပြီးတော့တန်တေတီတယ်မွေးလာတော့အမေကိုအမေမခေါ်တော့ဘူးလူသားကောင်းပါကြီးဆိုတတ်မလို့ဟောနောက်ပိုင်းကြတော့မှတတိတံဝေကရပြီနောက်ပိုင်းအာသမောကုန်ခန်းလူယဟန္တာဖြစ်တယ်ဆိုတဲ့အဲ့ဒီဇာလန်းကိုကြုတ်ခေါ်ခဲ့ဒါကြောင့်တရားနာပြေသာတမလွန်လောကရှိမရှိဆိုတာတော့ယုံလဲယုံကြည်သွားလို့အဲ့ဒီဇာထုတ်ကြုတ်စစ်တပ်မှာဟောလို့ gain ပြီးသွားပြီဟောနောက်တစ်ခါငရဲနတ်ပြည်ရှိမရှိအဲ့ဒါကြတော့ကြုတ်စစ်ဖို့တွေကိုတဲ့တဲ့မပြောဘူးပဲတက်တယ်မပြောဘူးလေကျုပ်ကလည်းတွေ့ခဲ့တယ်လေသူတို့မမေးခင်ကမန္တလေးမှာမန္တလေးမှာကျုပ်တပည့်ဖြစ်နေပါပြီခုတော့အခုကျူရှင်ပြနေကျူရှင်ကျောင်းဆရာလုပ်နေတယ် BA BA သူနဲ့ကျုပ်နဲ့တနေ့ကနေ့တွေကြီးသွားတွေ့ရှင်ပြတဲ့ငရဲပြေနတ်ပြေဆိုတာရှိသလားတဲ့ကျုပ်နဲ့သူနဲ့ယဉ်နှီးသေးဘူးငရဲပြေနတ်ပြေဆိုတာရှိသလားလို့မေးတော့ကျုပ်ကဖြေလိုက်တယ်ရှိပါဘူးကွာကြည့်ပါဘူးကွာဆိုသူမျက်လုံးကြီးလှန်ကြည့်မကြည့်နဲ့လို့ကြည့်ဘူးသူကမရှိဘူးထင်လို့မေးတယ်လူကျုပ်ကမရှိဘူးပိတ်ပြောတယ်မျက်လုံးပြုတ်ကြည့်တာပေါ့ရှင်မရတော့ဟောဟောနေတော့ငရဲပြေနတ်ပြေရှိတယ်ဆိုအေးလေအဲ့ဒါစာအုပ်ထဲကကြည့်ဟောတာပဲလို့ငရဲပြေနတ်ပြေငါမမြင်လို့မရှိဘူးပြောတာလို့ तू ကမမြင်လို့မရှိဘူးလို့ညင်းမလို့လှုပ်တဲ့လူကိုကျုပ်ကမမြင်လို့မရှိဘူးပြောတော့ဟိုလူဘယ်လိုညင်ညာဖြစ်နေပြီဒီလိုပါကွာလို့မင်းတို့ကမမြင်ရင်မရှိဘူးမတွေ့ရင်မရှိဘူးလက်တွေ့မဟုတ်ရင်မယုံဘူးလှုပ်လှုပ်နေကြပါတယ်လို့အဲငါပြောမယ်ကွာလို့မမြင်လို့မရှိဘူးဆိုရင်ရှိတော့ရှိပါတယ်ကွာရှိတဲ့အကြောင်းလည်းငါပြောမယ်ပေါ့လို့
ခုဟောဒီနာမှာတို့ထိုင်းနေတော်လို့ဒါဘာလေးတုံးဟိကျုပ်ကကင်ပြဟိုအဝတ်အစားမပါဘူးအယုတ်လေးဟိုရောဘာယုတ်လေးတင်ထားတယ်ဒါဘာလေးတုံးဟိအဲ့ဒါအယုတ်လေးဖြစ်မင်းဒီအယုတ်လေးဒီနာရှိတယ်ဆိုတာအခုယုံရလားလို့ယုံတော့ဗောဗျာတဲ့မျက်စိအောင်တယ်မင်းလေးငဆယ်လမ်းသွားကြည့်ကွာမဲ့ तू ကမတ်တက်ထားတယ်သွားမဟုတ်ပါဘူးလို့စိတ်ထဲကစိတ်ထဲလေးငဆယ်လမ်းသွားပြီးကြည့်လိုက်မြင်မှုလိုက်မြင်နေဗျာရှိတယ်ဆိုတာမင်းယုံလားယုံပါတယ်ကဲတမိုင်လောက်သွားတော့ဒီနာမင်းယုံကြည့်တဲ့အဆောင်တစ်ယောက်ထားခဲ့ဒီကလေးလည်းငါဖွက်မပြစ်ဘူးထူးချေလည်းမပြစ်ဘူးမီးလည်းရှို့မပြစ်ဘူးဒီကလေးလေးထားပြခဲ့ဟောဒီအယုတ်လေးတမိုင်လောက်ကသွားကြည့်ဟေးလို့မင်းမြင်သေးလားမြင်ဘူးဗျာအယုတ်နဲ့ငါဖွက်မထားပါဘူးကွာလို့ဒီနေရာဘယ်မှာလဲဖြောင်းပြစ်ပါဘူးလို့ရှိတယ်ဆိုရင်မင်းယုံမလားဟိဒါတော့ဗျာတဲ့ယုံမှာပေါ့တဲ့ဟောဗျာမင်းမမြင်မင်းနဲ့ယုံသလားလို့မင်းကလည်းမမြင်မင်းပဲလို့ तू ကတော့ဒီမှာရှိနေတယ်ကွာလို့မမြင်မင်းပဲလို့အခုရှိနေတာကိုမင်းယုံရင်ငရဲနှက်ပြေဆိုတာကိုမမြင်တာနဲ့မယုံဘူးပြောလို့ကို까요မင်းတို့သိတော့မလားကွာ까요မင်းကမင်းမကွာလို့ဒီနေ့ပါနေတော့ဒီနေ့တင်းငွေတွေပါဗျာတဲ့တပည့်တော်ကျူရှင်အားလို့ဒါကြောင့်ဆရာတော်နဲ့တွေ့ရတာပါတဲ့까요တပည့်ကောင်းပြီကွာမင်းတင်းငွေတွေဆိုတော့ဒီနေ့တင်းငွေတွေပြီနှက်ပြေကပါတော့နှက်ပြေကတင်းလာဗျာအဲတင်းလာပြသောင်းပါကွာလို့ငါကြည့်ကျင်อ่าชมยาตะเน่ล่ะเบยจี้ผิดมะโหพะอ่าชี้ผิดมาบ่กว่าลุตะเน่ล่ะก็แน่เพิ่งก็จ้ามาตะเน่ล่ะตุ้ยออกมาแน่เพิ่งก็จ้าตัวก็ตุ้ยบล่ะลุตุ้ยต้องตุ้ยผู้บ่พะยาเดตะเน่ล่ะลุด่าติยุ่มเบ้พอเอตะเน่ล่ะลุติเด้อโซด่าบ่เมียนแม้นน่ะบ่ตุ้ยเบ้นน่ะมินติยุ่มเลยน่ะยุ่มล่ะลุด่าก็ตะเน่ล่ะผิดนี่ก็ยุ่มออกมาพอไก่ถ้าเพิ่งก้าวบีမင်းတနည်းလားဒီကနေ့ပြနိုင်ရလားဟိပြနိုင်မှုဖျားတဲ့ဘာပြုလို့မရောက်သေးလို့တဲ့နှစ်ပြင်ကတနည်းလားဆိုတော့မင်းဒီတနည်းလားကိုဘယ်နေ့ကြမှာတွေ့မှာတော့ဟိနှစ်ပြင်ကကြမှာတွေ့မှာပဲအေးကွာတဲ့မင်းတနည်းလားတောင်းပါလို့ဒီကနေ့ကမေးတာမင်းနှစ်ပြင်ကမှသိမှာနှစ်ပြင်ကမှတွေ့မှာပြလို့မရပါဘူးဆိုရင်လို့တနည်းလားကိုမရောက်သေးတော့တနည်းလားမသိသလိုမတွေ့သလိုမရတယ်လို့ပါပဲကွာလို့အဝိစီဆိုတာကလည်းဝေးနေလို့မရောက်သေးလို့ပါကွာလို့နှက်ဖြင်ကရောက်ရင်တနင်းလာလို့သိတယ်လို့အဝိစီလည်းမင်းမရောက်သေးလို့ရောက်ရင်တော့သိမှာပါကွာဟာကျုပ်စိတ်ဆိုးတာအဲ့ဒီကောင်မျက်နှာကြီးကိုရဲသွားဒါကြောင့်တကာကြီးတို့ရာလို့မရောက်လို့ဝေးလို့မသိတာပါနတ်ပြေငရဲပြေဆိုတာတွေရှိကိုရှိတယ်ဗျလို့ပြောတော့အဲ့ဒါလည်းပဲသူတို့ငြိမ်တော့ငြိမ်သွားတယ်ယုံရလားမေးတော့ငြိမ်ယုံမဲငြိမ်ယုံမဲနောက်တော့ကျုပ်ကအမျိုးမျိုးခင်ဗျားတို့ဒါတွေရှောက်ပြောလေအတော်ခြေလျောက်သွားမှဆိုးလို့နောက်ဆုံးတော့ကျုပ်အမျိုးမျိုးပရိယာတွေနဲ့ပြောပြယုံပါတယ်ဘုရားဆိုတာလက်ခံပါတယ်ဒီအဖြေတွေဟာကျုပ်ပြောနေတာကတော့စာတတ်တတ်မတတ်တတ်ကလေးပေါက်စာလေးကနေပြီးသဘောပေါက်လောက်အောင်ပြောတဲ့စကားလုံးအသေးအဖွဲပါဒီလိုအသေးဖွဲပင်ဖြစ်လင်ကစားကျွတ်တို့ထက်ပိုပြီးတော့ဖြေးချနိုင်တဲ့မြန်မာနိုင်ငံမှာအကျော်အမွန်ဆရာတော်ကြီးတွေရှိပါသေးတယ်မြက်ချေပြမခံကြပါနဲ့မြက်ချေပြမခံကြပါနဲ့မသိတာမေးကြပါရှောက်ကြပါအဖြေတောင်းကြပါဒီမှာရှေးဦးပထမကျွတ်တို့အရင်လာပြီးတော့ချီးမြှင့်သွားတော်မူတဲ့တိပိတကဒရဆရာတော်ဘုရားကြီးဆိုရင်ကျွတ်တို့မြန်မာနိုင်ငံမှာတရဖူဆောင်ဆရာတော်ကကျွတ်တို့တဲ့တောက်တခါတခါအပင်ပန်းခံမဟာဗုဒ္ဓဝင်တော်ကြီးရေးလို့ပြီးစီသွားပါပြီကျွတ်တို့ကြံငါနေမှုနောက်ရှာဖွေးပြီးတော့စာအုပ်တွေတပုံကြီးထားပြီးတော့မရှာနိုင်တော့လဲတိပိတကဒရဆရာတော်ဘုရားကြီးရှာပြီးတော့ပြုစုစုဆောင်ပေးသွားတဲ့ဗုဒ္ဓဝင်တော်ကြီးသည်ကျွတ်တို့ရဲ့အာကိုစရာဖြစ်သွားပါပြီတစ်ချိန်တည်းနဲ့ကြံငါနေပေါင်းစုံကြံငါအညွန့်နေနဲ့
မြန်မာနိုင်ငံမှာပြန်တော်မူသွားလို့ရှိရင်အစားထိုးလို့မရတဲ့ဆရာတော်ကျွတ်တို့လို့ဘလုံးရှုပ်ထွေးကြွားတော့ပေါ်တယ်ပေါ်တယ်ပရိသတ်ဒါကြောင့်ဆရာတော်ဘုရားသည်တစ်ခါတစ်ခါကျွတ်တို့ရဲ့အပင်ပန်းခံသဖြင့်ဆရာတော်ဘုရားတရားဟောတဲ့နေရာကြီးပြီးတော့ကြီးညူလိုက်တာအားရလိုက်တနာလဲတနာလိုက်တာကျွတ်တို့စိတ်ထဲအေးဒါလို့အပင်ပန်းခံတဲ့ဆရာတော်ဘုရားအစားထိုးလို့မရကျမ်းမာရေးတကားတကမာကြီးကဝိုင်းလျှောက်တော့လေတရားခေါ်ရင်သေပစီဆိုတဲ့ဇွဲရရခုတက်တိဆရာတော်မှာရှိခုတက်တိရှိတယ်တခါတလေမြောင်မန္တလေးမြို့ပဲစီဆရာတော်တရားပွဲစဉ်တွေကြည်လိုက်အမလေးဘယ်ဓမာယုံမှာဘယ်နနာကြီးရနေဘယ်နနာကြီးဘယ်ဓမာယုံမှာဘယ်နနာကြီးရနေဘယ်နနာကြီးဟောတက်နေသေးဗျာလေးပွဲတောင်ဟောတော့မူဒါကြောင့်တရားနာပရိသတ်ကြီးကျွတ်တို့မြန်မာနိုင်ငံမှာမသိတာမှန်သမျှတိအောင်လို့ကုန်စင်အောင်ဟောပြတော်မူတဲ့တမ္မာတန်ဗုဒ္ဓဘုရားသခင်ကိုတော်မြတ်မရှိတော်လဲအဲ့ဒီလိုတိပိတကဒရဧကမဟာပါဏိတာဓမ္မစရိယပထမကြီးပထမကျော်အစရှိတဲ့ခမရတို့တောင်မူသူဓမ္မပရိယတ္တိဟောဒီတောင်မူသူဓမ္မပရိယတ္တိစာပြမွေးကြီးမှအောင်မြင်တော်မူတဲ့မြန်မာနိုင်ငံမှာယဟန်ပညာရှိတွေများစွာရှိပါတယ်မေးကြပါမျက်ခြေပြမခံကြပါနဲ့ကျွတ်တို့ဖြည့်တဲ့အဖြည့်လေးတွေကသေးငယ်ပါသေးတယ်ပြိတ္တာဒါကြောင့်အလုံးကုန်တရားတော်မတွေအားကျုပ်ကဲ့သို့အခုပြောတဲ့ဇကားထဲမှာတရားနာပြိတ္တာဟိုဖရာရာလည်းပြီးသွားပါပြီဇံရာလည်းပြီးသွားပါပြီနော်တရားနာပြိတ္တာကျုပ်လှဲ့ထွက်သွားတာလေကံအရာကိုပြောကြပါဦးပြိတ္တာဘာအရာကိုပြောမလဲဇံရာကလှဲ့ထွက်သွားတာတော့ဇကားဖြတ်ခဲ့ကြသူမဖြတ်ရင်မပြီးဘူးကံအရာကာမဝိပါကောအစိန်နေရောကံအရာမကြံနဲ့တဲ့ဘုရားကကျုပ်ဟိုနေ့ကတောင်ထဲ့ပြောခဲ့မိမတယောက်ကျိုးဆွဲချတယ်တစ်ပင်မော်ကလေဘင်းကျိုးတက်ပြီးကျိုးဆွဲချခြေတော့ကအောက်ထောင်းပြီခြေတော့အောက်ထောင်းပြီရဲ့ဘေးကလူတယောက်ကလည်းခါမဓမ္မကြီးပါဟာမလေးတွေ့လုံးကြီးပြီးတော့မှာပဲဒီမိမတော့ငါတော့ကေမဓမ္မကြီးကင်ပြီးတော့အားပြီးကိုရောက်တော့အဲ့ဒီမိမလဲပင်ဆွဲထားတဲ့ကျိုးကလေဝေဟောက်ကြီးဖြစ်ဝေဟောက်ကြီးဖြစ်နေတယ်ဟာမွေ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 ဆိုပြီးဗာပြောကောင်းလေဓမ္မလွှင့်ပြစ်ပြီးပြေးသေရောဟိုမိမပြေးတာဟိုမိမဗာဖြစ်သေပါလားခင်ဗျာသေတယ်အဲ့ဒါနောက်လေတရားနာပြေသာဟာကျိုးကမွေဖြစ်တဲ့ကျိုးကမွေဖြစ်တဲ့ဒါကြောင့်ဟိုမိမဟိုလူဓမ္မကြီးနဲ့ဖြတ်နိုင်ရဲ့သားနဲ့မဖြတ်လို့ကျိုးမဖြတ်လို့ဟိုမိမတော့မဟုတ်ဘူးကျိုးမဖြတ်လို့မွေဖြစ်တဲ့ကွာကျိုးကမွေဖြစ်တဲ့ကွာနောက်ဘုရားကုတော်မြတ်ကဟောတဲ့ခြေသားတို့တဲ့ကျိုးကမွေဖြစ်တာမဟုတ်ဘူးတဲ့အဲ့ဒီမိမကဒီကျိုးနဲ့သေရမယ်ကံကြီးရပါလာတယ်ဘသူတားလို့မှမရဘူးတဲ့ဒါကြောင့်ကျိုးနဲ့သေရမယ်ကံပါလို့ဟိုလူဓမ္မကြီးနဲ့လာတဲ့ချိန်ခါမှာကျိုးကတကယ်မွေဖြစ်တာတော့မဟုတ်ဘူးအဲ့ဒီလူရဲ့စိတ်ကူကမျက်စီတဲ့မြင်တဲ့ကျိုးကိုမွေကြီးထင်တာကံကတားလှုပ်လိုက်တာမလုံးနဲ့မင်းကယ်လို့မရဘူးသူသေကိုသေမှာဆိုပြီးကံတားလို့ကျိုးကိုမွေထင်တာကျိုးကတကယ်မွေဖြစ်တာမဟုတ်ဘူးလို့ဘုရားဟောမှန်လားပြိဿကြီးမှန်ပါတယ်ဘုရားဒါကြောင့်ရေနစ်သေမဲ့လူရေနဲ့ပဲသေတာမှန်တာလို့သေသေးချာချာအချို့ကရေနဲ့သေမှာဆိုလို့တဲ့အမလေးမြစ်စိတ်များမသွားဘူးမသွားပေသည်ကြံဖန်ပေยังงะซ้องหนูป่าပြောเฉินดิอะมะเล่มีทาเปียนซี้บ่าบู้เด้มีทาเนี่ยเต็มมาจောက်หลุมีทาเนี่ยเต็มมาจောက်หลุมีทาหลุออกช่างวินแม้หลุมะตั้วมะผิดแต่กฤษดาซ้องหนอเลยตั้วฉ่อจ่าดาตีกั้นนี่ขะยะตะตุบวชซ้องแม่เช็ดกะป้าล่ะดีบวชมาญาติกะซะพี่รอหลุผิดลาได้เฉิงกะซะอยู่เตียนนาปิตะเบหลุเต็มยะแม้เบปုံซันเนี่ยมะตาผิดยะแม้สุดาป่าบีล่ะမသိကြလို့မသိကြလို့မနေ့လားပြိဿာကြီးဘုန်းကြီးပြောတာဟုတ်ပါဗျာဒါကြောင့်တရားနာပြိဿာကြီးတချို့မော်တော်ကားစီးလို့ရှိရင်မော်တော်ကားမှောက်ပြီးတော့သေမှာကြောက်လို့မစီးပဲနေတဲ့လူရှိသည်ကားနဲ့လွတ်ပြီးတော့
มักเตอองเจียนซองเบ้มั้ยลูกมันนลีจောက်เสียดันไอ้ไทนี่ได้ลูกก้าก็รถตันเปี่ยวพี่รอไอ้เนี่ยဝင်ไต่ลูกเทชาดีกันลูกโซนี่มาดาเนี่ยเตยะแม่กันเบ้มาจောက်ล้ําเบ้มาเตยะน่ะเปยตะเยดีไต่กวยเนี่ยกูไทนี่ดาโหก้าดิอ่ะเปี่ยวพี่ตุ๊ชิဝင်ไต่ดาไอ้เนี่ยဝင်ไต่ดา ဒါကြောင့်တရားနာပြိဿကြီးကံအယမှာမကြံစီပါနဲ့တဲ့ဖခင်ကကဲကျွတ်တို့ဟိုနန်းနလေးဆုံးသွားအောင်သွားလိုက်ကြအောင်ဆိုလောကစိန်ဒါနစိန်ဒါလောကကြီးအကြောင်းကြံစီပါနဲ့လောကကြီးအကြောင်းကြံလို့ရှိရင်လည်းယူသွားနိုင်ကျုပ်ဟိုတကကြီးပြောခြင်းနဲ့မကြံစီတဲ့၄ခုကိုဟိုတကကြီးပဲပြန်ဆဲရအောင်တကကြီးလို့လောကကြီးအကြောင်းကြံမှာနဲ့လို့၃ခုပြောခဲ့ရင်သဘောပေါက်တော့ပြီနော်လို့ တော်ရွာတကကြီးဆိုတော့ကျုပ်ကမေးတယ်ရန်ကုန်ရောက်ဖူးသလားလို့ရောက်ဖူးပါဘူးဗျာတဲ့ရန်ကုန်မရောက်ဘူးရင်တကကြီးကိုကျုပ်မေးရအောင်မယ်လို့မတရားသဖြင့်မေးတယ်လည်းမအောင်မိနဲ့လို့ရွှေတကုံဖရာကြီးကဘယ်နာတဲထားတာသူဘိုးကြီးကကျုပ်မော့ကြီးခက်တယ်ဗျာလေမရောက်ဘူးပါဆိုတော့ရွှေတကုံဖရာဘယ်သိမှာတုံးဗျာဒါဖြင့်ဘိုးတထောင်ကရောဗျာဘိုးတထောင်လည်းမမေးနဲ့ဘိုးနှစ်ထောင်လည်းမမေးနဲ့ဆူးလေ
တကကြီးဘာလို့မသိတာတော့မရောမရောဘူးပဲဘယ်သိမတော့ဗျာတကကြီးရဲ့လို့ကို့မြန်မာပြည်အတွင်းမှာရှိနေတဲ့ရန်ကုန်လေးလောက်မှာခမည်းမရောက်ဘူးလို့မသိရင်အဝေးကြီးဖြစ်တဲ့ဟိမဝန္တာအကြောင်းများခမည်းသိချင်ယူတော့မှာဘောလို့မကြံနဲ့ဗျို့လို့မကြံစီအပ်တဲ့အရာဌာနလောကစိန်နာနစိန်နာလို့ပြောလိုက်တော့ဖိုးကြီးလည်းသဘောပေါက်သွားအမလေးနောက်ဟိုသူမင်းလို့ဖြေခဲ့တာကြီးရှောက်ပြောတယ်ပြီးမှာမဟုတ်ဘူးပြိဿာပြီးမှာမဟုတ်ဘူးပြိဿာဒါကြောင့်တရားနာပြိဿာကြီးခမည်းတော်ကျွတ်တော်မကြံစည်အပ်တဲ့အရာကိုကြံရင်ယူရပါသည်ကို့အရာမဟုတ်ဘဲနဲ့ကို့နားမလဲဘဲနဲ့ဝင်းဝင်ပြီးတော့သွားသွားပြီးတော့လူလဲလှုပ်ရင်လဲယူရပါသည်မှန်လားပြိဿာကြီးမှန်ပါရဲ့ဗျဒီကနေ့ရှေးပိုင်းမှာဒါနတန်လျာမရှိဘူးလောဘကတဏှာရှိတာပါဆိုတာကိုဖြင့်တရားနာပိဋကကြီးသဘောပေါက်ရိပ်စားမိပါလားသဘောပေါက်ပါလားပိဋကသဘောပါပါဗျာသဘောပေါက်လို့ရှိရင်မြဲလှူကြတန်းကြမဲ့ပုဂ္ဂိုလ်များသည်တောင်းရမဲ့ဆုကဘာတဲ့ဘာတဲ့ဆိုလဲဆမ်းမဣရမေပုညံဣရမေပုညံအာသဝေခယံအာသဝေခယံဝဟံဟောတုပါဖယာสู่ตองบีบล่ะตองครับหลูเย็นนอกดีใต้สู่ตองเนาะมะล่ะอาตวะเตย4บาทโยยูซี้จิงกินเปียยาผิดเดนิพพานกูยั่วส่องไดนต้องกูผิดหยาบาโลอิพะยาดีสู่ตองเยขะมย้ารู้หลูเดฐานะที่ตันตยาฉีต้องฐานะผิดไหนมามะล่ะครับถ้าจองตันตยาฉีดาฐานะก็มะหุบโลภะจองตันตยาฉีเดโซดาติเยဖြင့်ဒီကနေ့ကစပြီးလောဘကိုဖြတ်ပြီးတော့ဒါနကိုကြိုးစားပြီးတော့လှူဒါန်းနိုင်ကြပါစေကုန်သတည်း